Hi ma, ကျွန်တော် Chelsea ကို အားပေးနေကြတဲ့ Chelsea ချင်းကြီးကိုမောင်မားတွေအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေပေါ့နော်။ဒီနေ့တော့ကျွန်တော်ရဲ့ဗီဒီယိုလေးကနေ့ရင်သတင်းလေးတွေဖြစ်သွားမလားတော့မသိဘူးပေါ့နော်။ကျွန်တော်တမန်နှလုံးဟိုဗီဒီယိုရိုက်ဖို့အတွက်အခွင့်မတားခဲ့တဲ့အတွက်ပေါ့နော်။ကျွန်တော်အခုဟိုမှာရိုက်ဖြစ်တဲ့အတွက်နေ့ကင်းမိုင်းတော့ရောက်သွားမယ်လို့ကျွန်တော်ထင်ပါတယ်ခင်ဗျာ။ဆိုတော့မနက်ကစောင့်ကြည့်ခဲ့ကြတဲ့ပရိသတ်ညီကိုရှိလို့ရှိရင်တော့ခွင့်လွတ်ပါ။မနေ့ညလည်းကျွန်တော်ဗီဒီယိုမတင်နိုင်ခဲ့ဘူးပေါ့နော်။ဆိုတော့အခုတော့ဒီဗီဒီယိုမှာကျွန်တော် Chelsea သတင်းအကြောင်းလေးတွေကို disseminate ပေးသွားပါမယ်။လက်ရှိချိန်မှာ Chelsea အသင်းအနေနဲ့ Moise Caicedo နဲ့ပတ်သက်ပြီးတော့ပြတ်သားတဲ့ decision တစ်ခုကတော့ချမှတ်ထားတယ်။အဲ့ဒါဘာလဲဆိုတော့သူတို့အနေနဲ့ပေါင်တန်း80ထပ်ပို့တဲ့ကျွန်တော်တို့ဟိုပြောင်းရွှေ့ခြင်းမျိုးနဲ့ Caicedo ကိုပေးဖို့အတွက်သူတို့လက်ရှိအချိန်ထိသူတို့ဟိုပလန်ချထားခြင်းမရှိဘူးလို့သိရတယ်ပေါ့နော်လက်ရှိအချိန်မှာ Brighton နဲ့ Chelsea တင်းနဲ့အကြောင်းမှာ negotiate တွင်းနေထောက်လျှောက်ဆိုသူတို့ပြုလုပ်နေပေမဲ့ကျွန်တော်တို့ဟိုနှစ်ဖက်တမန်တွေကတော်တော်လေးဝေးကွာနေသေးတဲ့အနေအထားတစ်ခုမှာရှိတယ်လက်ရှိအချိန်မှာပေါင်တန်း100ဆိုတဲ့ price နဲ့ကျွန်တော်တို့ဟိုသွားပြီးတော့နှိစက်ဖို့ဆိုတာက Chelsea တင်းဘက်ကဘလို့မှကျွန်တော်အဆင်မပြေတဲ့အနေအထားတစ်ခုမှာရှိနေတာဖြစ်တယ်လို့ဒါ Times Sport ကပေါ်ပြလာခဲ့တာကိုကျွန်တော်အနေနဲ့တွေ့ရတာပဲဖြစ်တယ်။ဒီအတွက်လည်းဒါကျွန်တော်တို့ကစားသမားကို Chelsea အသင်းအနေနဲ့ကျွန်တော် personal ထမ်းစရာသဘောတူညီမှုရထားသည့်တိုင်အောင်ပေါ့နော်။ကျွန်တော်ဒီအပြောင်းအရွှေ့ကရှေ့ဆက်ဖို့တော့အခက်အခဲဖြစ်နေတာလို့သိရတယ်။ဒါပေမဲ့တစ်ဖက်မှာလည်း Brighton ကပေါင်တန်း100ကျွန်တော်တို့ကြေးခေါ်ထားတာမှန်ပေမဲ့လည်းအရန်ကြီးတော့ဒီနေရာဒီ transfer window မှာ Caicedo ကိုချုပ်ကင်ထားမဲ့အနေအထားမျိုးတော့မဟုတ်ဘူးလို့ကျွန်တော်သိရတယ်ပေါ့နော်ဆိုတော့ဟိုအဆင်ပြေနိုင်လိမ့်မယ်လို့တော့ယူဆရတယ်ဒါပေမဲ့ပေါင်တန်း100တော့သွားခြင်းမှာသွားလိမ့်မယ်လို့ကျွန်တော်တို့အချုပ်အားဖြစ်ဆိုရင်တော့ဆိုလို့ရတာပဲဖြစ်တယ်လက်ရှိကျွန်တော် Brighton ရဲ့နေပြဖြစ်သူ Dzabi ကိုယ်တိုင်ကလည်းကျွန်တော်တို့သူဟာဆိုလို့ရှိရင် White Caicedo နဲ့အတူတကွာ play ဖို့အတွက်အဆင်သင့်ဖြစ်နေသလိုတစ်ဖက်မှာလည်းကဲရွေးပေါ့နော် voice caicedo ဒါထွက်ခွာသွားမယ်ဆိုလို့ရှိရင်သူတို့အနေနဲ့အခြားတစ်ယောက်ကိုရှာဖွေဖို့အတွက်လည်း ready ဖြစ်နေပြီဆိုပြီးတော့ Dzabi ကလည်းပြောသွားပါတယ်ဆိုလို့ကျင်သားတော့ caicedo နဲ့သွားမယ်ဆိုလည်းဖြစ်တယ် caicedo ထွက်သွားမယ်ဆိုလို့ရှိရင်သူတို့အနေနဲ့နောက်တစ်ယောက်ရှာဖို့ ready ပဲဆိုတဲ့ပုံစံမျိုး Dzabi ဘက်ကလည်းမှတ်ချက်ပေးသွားတာကိုတော့ကျွန်တော်တွေ့ရတာဖြစ်ပါတယ်ဒါကကျွန်တော် caicedo နဲ့ပတ်သက်ပြီးတော့ကျွန်တော်နောက်တက် saturation လေးကိုကျွန်တော်တွေပြောပြပေးတာဖြစ်ပါတယ်အဲနောက်မှာတော့ဒါကျွန်တော်လက်ရှိအချိန်မှာဒါအေးမော်ရယ်စီယိုပိုချက်တီနိုအနေနဲ့ပေါ့နော်သူ့ရဲ့ကိုယ်လည်းနဲ့ပတ်သက်ပြီးတော့လေအခုလိုမျိုးဝန်ခံပြောကြားထားတာရှိပါတယ်သူလက်ရှိချိန်မှာကိုယ်လည်းနဲ့ပတ်သက်ပြီးတော့ဘယ်ကစားသမားတွေကအဲဒီကျွန်တော်တို့ပြစ်ဆုတ်ပန်တဲ့အနာဂတ်မှာအရေးကြီးတယ်လဲဆိုတာနဲ့ပတ်သက်ပြီးတော့သူတခြားလေး test တွေလုပ်နေနေပေါ့နော်သို့တော်လည်းပဲသူ့ရဲ့ကိုယ်လည်းမှာကျွန်တော်တို့အတွေ့အကြုံပိုင်းအရကျွန်တော်တို့အတိုင်းအတာတစ်ခုထိများပြားတဲ့ကစားသမားတဦးကိုတော့မဖြစ်မနေလိုအပ်နေပါတယ်ဆိုပြီးတော့ဒါမိုရီစီယိုပိုချက်တီနိုကတော့ပြောကြားသွားတာကိုကျွန်တော်အနေနဲ့တွေ့ရတာပဲဖြစ်ပါတယ်အဲသူတို့ဒီနေရာဒီ transfer window မှာမဖြစ်မနေကိုယ်လည်းကစားသမားတဦးကိုခေါ်ယူရပါလိမ့်မယ်ဆိုပြီးတော့ပိုချက်တီနိုအနေနဲ့အဲသူ့ရဲ့ကိုယ်လည်းဘိုင်းနဲ့ပတ်သက်ပြီးတော့အခုလိုမှတ်ချက်ပေးသွားပုံထောက်ရင်တော့ဒါကျင်းသေးပါအောင်အပြောင်းအရွှေ့ကတော့မြင်ကိုမြင်ရမယ်ဆိုတဲ့အနေအထားတည်းလို့ပြောလို့ရတယ်နောက်ပြီးတော့ခီလီယန်အမ်ဘာပေးနဲ့ပတ်သက်ပြီးတော့အခုလိုမျိုးသတင်းတွေထွက်နေတဲ့အပေါ်မှာမိုရီစီယိုပိုချက်တီနိုပြောကြားခဲ့တာကတော့ဒါနဲ့ပတ်သက်ပြီးတော့သူဘာမှပြောချင်စိတ်မရှိဘူးလို့သူဖြေကြားခဲ့တယ်လက်ရှိပြောနေကြတဲ့အရာတွေအားလုံးကကျွန်တော် noise တွေပဲဖြစ်တယ်ဆိုပြီးတော့ Pochettino ကတော့ပြောကြားသွားတာကိုတွေ့ရပါတယ်လက်ရှိအနေအထားက Perisic Jamie အနေနဲ့ကစားသမားနဲ့နှစ်ဦးနှစ်ဖက်ပေါ့နော်ကျွန်တော်တို့ညှိနှိုင်းရမယ် face လောက်ရမယ်အပိုင်းဖြစ်ပြီးတော့သူတို့အနေနဲ့ကတော့အခုချိန်မှာဒါနဲ့ပတ်သက်ပြီးဘာမှပြောစရာစကားမရှိဘူးသူတို့အနေနဲ့လက်ရှိချိန်မှာ reality ဆန်ဆန်ပဲလောက်ဆရာရှိတာကိုသူတို့အနေနဲ့လုပ်နေတယ်သူတို့အနေနဲ့ reality နဲ့ခြားနားတဲ့အရာတွေကိုဘာမှသူတို့လှုပ်ဆောင်သွားမှာမဟုတ်ဘူးဆိုပြီးတော့မိုဇီယိုပိုချက်တီနိုကတော့လက်ရှိချိန်မှာခီလီယန်အမ်ဘာပေနဲ့ချက်စီတင်ကြားထွက်ပေါ်နေတဲ့သတင်းတွေပတ်သက်ပြီးတော့ဗောနော်သူရဲ့မှတ်ချက်ကိုအခုလိုမျိုးပြောကြားခဲ့တာကိုကျွန်တော်တို့အနေနဲ့တွေ့ရတာပဲဖြစ်ပါတယ်အဲနောက်ပြီးတော့ကျွန်တော်တို့အတွက်သတင်းကောင်းတစ်ခုကလက်ရှိချိန်မှာရီစီဂျိန်းအနေနဲ့သူ့ရဲ့ဒါဒူးတန်ရကနေပြီးတော့ recovery ဖြစ်ပြီလို့သိရတယ်လို့နိုနီမတ်တူအကီကလည်းကျွန်တော်တို့ဒါသူ့ရဲ့အင်္ဂလန် squad ကနေပြီးတော့ဒါကျွန်တော်ချက်စီတင်ရာသီဂျိုပွဲစဉ်တွေကိုကျွန်တော်တို့ပူးပေါင်းသွားတော့မယ်လို့ကျွန်တော်အနေနဲ့သိရတာပဲဖြစ်ပါတယ်လက်ရှိချိန်မှာကျွန်တော်တို့ရဲ့ကစားသမားဖြစ်သူရီစီဂျိန်းဟာဆိုလို့ရှိရင်လည်းကျွန်တော်တို့သူ့ရဲ့ဒဏ်ရာဖြတ်တန်းခဲ့ရမှုပေါ်မှာအခုလိုပဲပြောကြားခဲ့ပါတယ်တကယ်ကိုခက်ခဲခဲ့တယ်ပြီးခဲ့တဲ့တရာဒီလုံးနှီးပါးကိုသူ့အနေနဲ့ injury တွေအများကြီးသူရရှိခဲ့တယ်ပေါ့နော်ဆိုတော့သူ့အနေနဲ့ကျွန်တော်3လလောက်ကိုမကစားဘဲနေခဲ့ရတဲ့အနေအထားမျိုးတွေကြောင့်ဟိုဘောလုံးကစားတဲ့အနေအထားတွေမှာအရန်ကိုမှသူ့အနေနဲ့အခက်အခဲတွေကိုတွေ့ကြုံရတယ်ဆိုပြီးတော့ပြောကြားခဲ့တယ်လက်ရှိအချိန်မှာတော့ကျွန်တော်ကောင်းမွန်နေပြီလို့သူခံစားရတယ်သူ့ရဲ့ခြေထောက်ကဟိုကျွန်တော်တို့ဟိုကောင်းမွန်တဲ့
ခံစားမှုတွေရရှိလာပြီဆိုပြီးတော့ Richie Jane ကပြောကြားခဲ့တာပါ Richie Jane အနေနဲ့တကယ်ကိုကျွန်တော်တို့အမြင့်ပြန်ခြေစွမ်းနေရနေတဲ့အနေအထားမှာမနစ်ကဆိုရင်သူ့ရဲ့ဒဏ်ရာတွေကြောင့်မလို့ကျွန်တော်မေခွန်းထုတ်စီရဖြစ်ခဲ့တဲ့အနေအထားတွေဒီကိုရင်ဆိုင်ခဲ့ရတဲ့အစားသမားတယောက်ဆိုရင်လည်းမမားဘူးပေါ့နော်ဒါပေမဲ့အခုတော့မကြခင်မှာ Richie Jane ကိုကျွန်တော်မျက်ခင်းစိမ့်တွေအပေါ်မှာ Chelsea Jersey နဲ့တဖန်ပြန်မြင်တွေ့ရဖို့အတွက်အတော်လေးနှိစက်နေပြီလို့ကျွန်တော်နေပြောလို့ရတာပဲဖြစ်တယ်တစ်ဖက်မှာလည်းကျွန်တော်တို့ရဲ့လက်ရှိနီးပြဖြစ်သူ Mauricio Pochettino ကိုယ်တိုင်ပြောကြားခဲ့တာကရီစီဂျိန်းဟာဆိုလို့ရှိရင်သူတို့အတွက်တစ်ချိန်ချက်စီအသင်းရဲ့အနာဂတ်မှာကပတိန်ဖြစ်လာနိုင်တဲ့ကစားသမားတစ်ယောက်ဖြစ်တယ်ဆိုပြီးတော့လက်ရှိနီးပြပိုချက်တီနိုကိုရိုင်းကလည်းရီဂျိန်းပေါ်မှာကျွန်တော်တို့ချီကျူသွားခဲ့တာကိုကျွန်တော်တို့တွေ့ရတာပဲဖြစ်ပါတယ်ဆိုတော့ဒါရီစီဂျိန်းနဲ့ပတ်သက်တဲ့အခန်းကဏ္ဍသတင်းလေးကိုကျွန်တော်တို့တင်ဆက်ပေးတာဖြစ်ပါတယ်တစ်ဖက်မှာဆိုလို့ရှိရင်လည်းလက်ရှိကျွန်တော်တို့ရဲ့ဒီကိုယ်နဲ့ကစားသမားတူဦးဖြစ်တဲ့ကနာကလဟာနဲ့ပတ်သက်ပြီးတော့လည်းမော်ရီစီယိုပိုချက်တီနိုကတော့အခုလိုပဲမှတ်ချက်ပေးခဲ့တာဖြစ်ပါတယ်မော်ရီစီယိုပိုချက်တီနိုပြောကြားခဲ့တာတော့လက်ရှိ movement မှာသူတို့အနေနဲ့အကောင်းဆုံးသူတို့ရဲ့ဟို area အလိုက်ပေါ့နော်ကျွန်တော်တို့အကောင်းဆုံးတွေကိုသူတို့အနေနဲ့ reinforce လုပ်နေတယ်အကောင်းဆုံးကျွန်တော်တို့ဟိုအဆင်ပြေနိုင်မဲ့အစုဖွဲ့တစ်မျိုးရရှိအောင်လို့သူတို့စွမ်းဆောင်နေတယ်ဆိုပြီးတော့ပြောကြားခဲ့တာဖြစ်တယ်ဒီလိုပဲတခြားနေရာတွေမှာလည်းအဲ့ဒီလိုပဲပေါ့နော်ဆိုတော့ player တွေအနေနဲ့လက်ရှိဒီကျွန်တော်တို့သူတို့ရဲ့ဒီ preseason tour မှာလိုက်ပါလာတာဒီသူ့ရဲ့ plan ထဲမှာအလုံးပါဝင်နေလို့ဖြစ်တယ်ဆိုပြီးတော့ Pochettino ကတော့ပြောကြားခဲ့တာဖြစ်တယ်နောက်ပြီးတော့လက်ရှိရာသီကြိုခြေစွမ်းပွဲတွေမှာလိုက်ပါခဲ့တဲ့ကစားသမားတွေအလုံးဟာ Chelsea သင်းရဲ့ plan ထဲမှာပါလို့ဖြစ်ပါတယ်ဆိုပြီးတော့သူကပြောကြားခဲ့တာဖြစ်ပါတယ်ဒါပေမဲ့လက်ရှိအချိန်မှာတော့ player တွေနဲ့ပတ်သက်ပြီးတော့သူ့အနေနဲ့ဒီအထူးသဖြင့်အပြောင်းရွှေ့နဲ့ပတ်သက်ပြီးတော့ဘယ်တော့တဆုံတရာမှတ်ချက်ပေးလို့ချင်းမရှိသေးပါဘူးဆိုပြီးတော့ Mauricio Pochettino ကတော့ဒါကျွန်တော်တို့ပြောကြားသွားခဲ့တာကိုကျွန်တော်တွေ့ရတာပဲဖြစ်တယ်။ဘာလဲဆိုတော့ဒီ Kanagalaha ရဲ့လက်ရှိပြသနေတဲ့ခြေစွမ်းတွေအရာရော Pochettino ရဲ့ squad profile အရာပါ Kanagalaha ဒီလက်ရှိအချိန်မှာတော့ကိုက်ညီမှုရှိတဲ့ player တယောက်ပြ Pochettino ဘက်ကယူဆထားတယ်။ဒါပေမဲ့ထွက်ပေါ်နေတဲ့တည်င်းတွေရာ Chelsea သင်းဘက်ကသူ့ကိုပေါင်တန်း90ရရင်ရောက်မယ်ဆိုပြီးတော့အတန်တွေထွက်နေတဲ့အနေအထားမှာကနာကလာကိုဝက်ဆိုင်းနိုင်တဲ့အသင်းကလည်းနောက်ဆုံးကမ်းလှမ်းချက်ပယ်ချခံထားရသည့်အတိုင်းနောက်တဲ့သတင်းတွေအရတော့လက်မလျှော့ဘဲနဲ့ထပ်ပြီးတော့ကြိုးပမ်းအောင်မယ်လို့သိရတယ်။ဝက်ဆိုင်းပေးတဲ့ပမာဏကလည်းပေါင်တန်း40ကျော်လောက်ကိုရှိနေတဲ့အနေအထားမျိုးဖြစ်တဲ့အတွက်ပေါ့နော်။ဟိုကျွန်တော်တို့ Chelsea သင်းအနေနဲ့အနည်းနဲ့အမြန်ဆိုလိုမျိုးနှိစက်မှုရသွားနိုင်တယ်ဆိုပြီးတော့လည်းအားလုံးကခံမှန်းနေကြတာဖြစ်တယ်။ Chelsea လိုချင်တာကတန်း90ဝက်ဆိုင်းပေးတာက40ဆွန်းဆွန်းဆိုတော့ဒါဘာပဲပြောနီးကတ်တယ် close ဖြစ်တယ်လို့ပြောလို့ရတဲ့အနေအထားတစ်ခုဖြစ်တဲ့အတွက်ကြောင့်မို့လို့ပေါ့နော်။ဆိုတော့ဟိုကျွန်တော်တို့ကနာဂလဟာရဲ့အပြောင်းရွှေ့ကကျွန်တော်တို့မြင်တွေ့ရပွဲရှိနေတဲ့အနေအထားမှာ Pochettino ကတော့ပြောရရင်တော့တစ်ဖက်တစ်လမ်းပြောရင်တော့သူ့ပလန်ထဲမှာကနာကလဟာပါတယ်ပေါ့ဗျာပါတဲ့အတွက်ကြောင့်လည်းဒီခေါ်လာတာဆိုပြီးတော့ပြောခဲ့တာဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်အနေနဲ့ကတော့ကျွန်တော်တို့ Chelsea သင်းဒီယာဒီမှာအသစ်ခေါ်ယူထားတဲ့ Diego Moreira ကတော့ကျွန်တော်တို့ဒီတရာဒီပေါ့နော် Chelsea သင်းရဲ့ first team မှာပါဝင်ခွင့်ရဖို့အတွက်အခွင့်အရေးသူ့အနေနဲ့ရလာနိုင်တယ်လို့အယုံကြည်ထားတယ်ပြောကြားထားတယ်ဆိုပြီးတော့ကျွန်တော်သိရတာပဲဖြစ်တယ်ပြီးတော့ Pochettino ဟာတကယ်ကို perfect manager ဖြစ်ပြီးတော့သူ့ရဲ့ဖွံ့ဖြိုးတိုးတက်မှုသူ့ရဲ့ development တွေအတွက် Pochettino ဟာအများကြီးကူညီပေးနိုင်မဲ့နည်းပြတယောက်ဖြစ်တယ်လို့ကစားသမားလေးကယုံကြည်ထားတယ်ဆိုပြီးသိရတာဖြစ်ပါတယ်လူငယ်ကစားသမားလေးကို Chelsea သင်းနေနဲ့ကျွန်တော်ခေါ်ထားတာမကြသေးဘူးပေါ့နော်ဆိုတော့ဒီကစားသမားက Chelsea သင်းရဲ့ DRD squad ထဲမှာပါဝင်လိမ့်မယ်လို့သူကိုယ်တိုင်ယုံကြည်မှုရှိနေတယ် Pochettino ရဲ့လက်အောက်မှာလည်းအပြေအဝါသူ့အနေနဲ့တိုးတက်မှုတွေရှိလိမ့်မယ်လို့ယုံကြည်တဲ့အကြောင်းသူကိုယ်တိုင်ပဲပြောကြားခဲ့တယ်လို့သိရတာပဲဖြစ်ပါတယ်ခင်ဗျာဆိုတော့ဒါကြောင့်ကျွန်တော်ဒီ video မှာပြောပြခြင်းနဲ့ Chelsea သင်းအကြောင်းအရာတွေပဲဖြစ်ပါတယ်ဆုံးတီကြည့်ရှုအားပေးကြတဲ့ညီကိုအားလုံးကိုကျေးဇူးအထူးတင်ရှိကြောင်းပြောကြားရင်းနဲ့ Joy CPTV YouTube Channel နဲ့ Blog Facebook Page ကို Like and Subscribe Like and Follow လေးတွေလုပ်ထားကြပါခင်ဗျာအားလုံးကိုနောက်ထပ်ချက်စီသတင်းကြောင်းရင်းနဲ့ပြန်တွေ့ပါမယ် See you next video ပါခင်ဗျာ